A new acting Secretary General of the United Nations, ending a crisis over leadership in the World Organization. Following his unanimous election by the 103-nation General Assembly, Burma's U Thant is to be sworn in by Monchi Slim, its president. 1961ခုနှစ်စက်တင်ဘာလတွင်ကုလသမဂ္ဂထွေထွေတွင်းရေးမှူးချုပ်တက်ဟာမရှော့သည်ကွန်ဂိုခရီးစဉ်၌လေယာဉ်ပြတ်ကျ၍ကွယ်လွန်ခဲ့ပြီးနောက်လုံခြုံရေးကောင်စီသည်ထိုရာထူးအားထမ်းဆောင်နိုင်မည့်သူတဦးကိုအရင်စလိုရှာဖွေခဲ့သည်သို့သောဦးသက်မှလွဲ၍အင်အားကြီးနိုင်ငံများ၏စံနှုန်းကိုဖြည့်ဆည်းပေးနိုင်မည့်ကိုယ်စားလှယ်လောင်းအများပြားမရှိခဲ့ပြီ I, Thant, solemnly swear to exercise in all loyalty the functions entrusted to me as Acting Secretary General of the United Nations. ဦးတန်သည်ရှားပါးသည့်ကိုယ်စားလှယ်လောင်းတစ်ယောက်ဖြစ်သည့်အလျောက်ကုလသမဂ္ဂတာဝန်ကိုထမ်းဆောင်ရာတွင်တကမ္ဘာလုံး၏လေးစားမှုကိုခံခဲ့ရပြီးမြန်မာနိုင်ငံသားများ၏ချစ်ခင်မှုကိုလည်းခံခဲ့ရသည်1984ခုနှစ်တွင်ဦးတန့်ကွယ်လွန်ခဲ့သည်ဦးတန့်ကို1909ခုနှစ်တွင်ပန်းတနော်မြို့၌မွေးဖွားခဲ့သည်ထိုအချိန်ကဘာမှဟုလူသိများခဲ့သောမြန်မာနိုင်ငံသည်ဗြိတိရှ်အင်ပါယာ၏အုပ်ချုပ်မှုအောက်တွင်ကြာရောက်နေခဲ့ပြီးတကမ္ဘာလုံးနဲ့လည်းဝေးကွာနေခဲ့သည်သားလေးယောက်အနက်အကြီးဆုံးသားဖြစ်သည့်ဦးတန့်သည်တက္ကသိုလ်ဘွဲ့ရဖြစ်ပြီးမြေပိုင်ရှင်စီးပွားရေးသမားတစ်ယောက်လည်းဖြစ်သည့်ဖခင်ကိုအလွန်ပင်လေးစားအားကျခဲ့သည်1968ခုနှစ်တွင် Alice de Cook နှင့်တွေ့ဆုံဆွေးနွေးထားသော television interview တွင်ဦးတန့်၏ငယ်ဘဝနှင့်အစောပိုင်းအတွေ့အကြုံများကိုဤကဲ့သို့ဖော်ပြထားသည် My sole ambition had been to become a political journalist. Really? From what age? Oh, since I was young. You know, my father was a lover of books. Yes. He had a very good library. And I got used to reading books. English was one of the subjects, compulsory subjects we call it. It was compulsory? Yes. Burmese, of course, was the first language. Yes. In those days, we had about 3 English language papers and about 4 Burmese language papers, published in Rangoon, all dailies. Of course, when I was young, I used to contribute articles to the local press, only in Burmese. What about? I think I remember my first article sent to a periodical was when I was 15. What was it about? There are some anecdotes in the schools. ဦးတန့်14နှစ်သားအရွယ်တွင်ဖခင်ဖြစ်သူဆုံးပါသွားခဲ့သောကြောင့်တက္ကသိုလ်တက်ချင်သည့်မိမိ၏ရည်မှန်းချက်ကိုခဏနားခဲ့ရသည်သူသည်2 နှစ် IA ဘွဲ့အတန်းကိုတက်ရောက်မိအစားညီငယ်များကိုပံ့ပိုးရန်နှင့်အသက်မွေးဝမ်းကြောင်းအတွက်ကျောင်းဆရာအလုပ်ကိုလုပ်ကိုင်ခဲ့သည်ဦးတန့်သည်1926ခုနှစ်တွင်ရန်ကုန်တက္ကသိုလ်၌ပညာသင်ကြားရန်ရန်ကုန်မြို့သို့ပြောင်းရွှေ့ခဲ့ပြီးလူမျိုးပေါင်းစုံနေထိုင်ရာနာမည်ကျော်မြို့ကြီးတွင်သူကိုယ်တိုင်ပါဝင်စီးမျောသွားခဲ့သည် I left high school when I was 17. Then I joined the university. While in university also, I used to contribute articles to the local press. What were the subjects that you took at the university? Mainly political, international relations, and my observations on the Burmese political scene. I wrote about the reforms, elections, and Simon Commission visit to Burma. Oh, yes. Mainly political. ဦးတန့်သည်သူတက်ခဲ့သောကျောင်းတွင်အထက်တန်းကျောင်းဆရာအဖြစ်သူ၏အတတ်ပညာများကိုပြန်လည်ဝေမျှပေးရန်ပန်းတနော်မြို့ကိုပြန်လာခဲ့သည်သူသည်ဗြိတိရှ်အစိုးရ၏ပညာရေးစနစ်ကိုစိတ်ပြတ်မိတော်လဲကျောင်းတွင်အသိအမှတ်ပြုခံရပြီးလျင်မြန်စွာပင်ကျောင်းအုပ်ဆရာအဖြစ်ယာထူးတိုးခြင်းခံခဲ့ရသည်ထိုအချိန်ကာလများကမြန်မာနိုင်ငံပညာရေးစနစ်တွင်သူ၏ပါဝင်ပတ်သက်ခဲ့မှုများသည်ကလေးများအတွက်အထောက်အကူဖြစ်စေခဲ့သည်1934ခုနှစ်တွင်ဦးတန့်သည်အထက်မြန်မာပြည်မှရှေ့နေတဦး၏သမီးဖြစ်သူဒေါ်သိန်းတင်နှင့်လက်ထပ်ခဲ့ပြီးသားသမီး3ယောက်ထွန်းကားခဲ့သည်
ဒုတိယကမ္ဘာစစ်ကြီးအတွင်း1942ခုနှစ်မှ1945ခုနှစ်အထိဂျပန်တို့သည်မြန်မာနိုင်ငံကိုသိမ်းပိုက်ခဲ့သည်စစ်အတွင်းတွင်မြန်မာနိုင်ငံသားအချို့သည်ဂျပန်စစ်တပ်ဘက်မှပါဝင်ပေးခဲ့ပြီးနိုင်ငံအတွင်းစိတ်ဝမ်းကွဲမှုများဖြစ်ပေါ်နေခြင်းလည်းဖြစ်သည်ဂျပန်တို့သည်ဥတန့်အားပညာရေးဆိုင်ရာစီရင်ရေးကော်မတီကိုဦးဆောင်ရန်ရန်ကုန်သို့ခေါ်ယူခဲ့တော်လဲဥတန့်သည်ပန်းတနော်မြို့သို့ပြန်ခဲ့သည်ထို့နောက်ပန်းတနော်မြို့တွင်ဂျပန်ဘာသာကိုမဖြစ်မနေသင်ရမည်ဆိုသည့်အမိန့်ကိုညှင်းဆန်ခဲ့ပြီးစစ်ကြီးပြီးသည့်အထိဂျပန်အစိုးရကိုတော်လှန်သောအဖွဲ့တွင်ပါဝင်လှုပ်ရှားခဲ့သည်ဂျပန်စစ်တပ်တို့ပြန်လည်ထွက်ခွာသွားချိန်1945ခုနှစ်တွင်ဗြိတိရှတို့သည်မြန်မာနိုင်ငံကိုထပ်မံသိမ်းပိုက်ခဲ့သည်ထိုစဉ်ဗိုလ်ချုပ်အောင်ဆန်းနှင့်ပါတီအဖွဲ့ဝင်တို့သည်မြန်မာနိုင်ငံလွတ်လပ်ရေးရရန်ဦးစွာဆောင်ရွက်ခဲ့ကြသည်1948ခုနှစ်တွင်ဦးတန့်သည်အစိုးရသည့်တက်ရန်အတွက်ပြောရေးဆိုခွင့်ရှိသူအဖြစ်ဖိတ်ကြားခြင်းခံခဲ့ရသည်1948ခုနှစ်တွင်မြန်မာနိုင်ငံသည်လွတ်လပ်ရေးရခဲ့သည်ထိုချိန်ကာလသည်မြန်မာနိုင်ငံသားများအတွက်အလွန်ဂုဏ်ယူဖွယ်ကောင်းသောအခိုက်အတန့်ဖြစ်သည်ဦးတန့်၏အတန်းပေါ်ဖြစ်ပြီးတငယ်ချင်းလည်းဖြစ်သူဦးနုသည်လွတ်လပ်ပြီးကစားမြန်မာနိုင်ငံ၏ဝန်ကြီးချုပ်ဖြစ်လာခဲ့သည်ထို့နောက်ဦးတန့်ကိုအတန်းလွှင့်ဌာန၏ညွှန်ကြားရေးမှူးအဖြစ်ခန့်အပ်ခဲ့ပြီးမြန်မာအစိုးရ၏ပြန်ကြားရေးဌာနတွင်လည်းအတွင်းရေးမှူးအဖြစ်ခန့်အပ်ခဲ့သည်ထိုမှတဆင့်ဝန်ကြီးချုပ်၏အတွင်းရေးမှူးအဖြစ်ခန့်အပ်ခြင်းခံခဲ့ရသည်ဦးတန့်သည်1959ခုမှ1961ခုနှစ်အတွင်းတွင်မြန်မာနိုင်ငံ၏ကုလသမဂ္ဂအမြဲတမ်းကိုယ်စားလှယ်ဖြစ်လာခဲ့သည်နိုဝင်ဘာလ3ရက်နေ့1962ခုနှစ်တွင်အထွေထွေညီလာခံမှဦးတန့်ကိုကုလသမဂ္ဂအထွေထွေတွင်းရေးမှူးချုပ်အဖြစ်ခန့်ထားရန်သဘောတူညီမှုရရှိခဲ့ပြီးနိုဝင်ဘာလ30ရက်နေ့1962ခုနှစ်တွင်တရားဝင်ထွေထွေတွင်းရေးမှူးချုပ်အဖြစ်ခန့်အပ်ခြင်းခံခဲ့ရသည်မိမိနိုင်ငံတွင်လည်းလေးစားအသိမှတ်ပြုခံရသောပုဂ္ဂိုလ်တူဖြစ်သည့်အပြင်လုံခြုံရေးကောင်စီ၏သဘောကျမှုကိုခံခဲ့ရသည့်ဦးတန့်သည်သူ၏တရားမျှတသောမျက်နှာမလိုက်တတ်သောပြောဆိုလုပ်ကိုင်မှုများကြောင့်နိုင်ငံရေးများမတည်ငြိမ်သည့်ကာလအတွင်းတွင်ယုံကြည်အားကိုးရသည့်ကိုယ်စားလှယ်တဦးဖြစ်လာခဲ့သည် How did the United Nations, how did your view of it change when you became a delegate? Actually, my view didn't undergo any change. You'd been so close to it. Yes, more or less close to the activities of the UN for a number of years, even before I came here. And of course it was more exciting just to be here and just to establish contacts with about 60 delegates and just to participate in the discussions and behind-the-scene discussions and negotiations. And actually I was put in the fourth committee, the trusteeship committee. Ah, yes. The work was most exciting. Because you were leading people towards independence. Yes, yes.ထွေထွေတွင်းရေးမှုတို့အဖြစ်ခန့်အပ်ခြင်းခံခဲ့ရပြီးနောက်ဦးတန့်သည်ဒက်ဟမ်မရှော၏တာဝန်များကိုဆက်လက်ထမ်းဆောင်ရပြီးအာဖရိကတွင်ဖြစ်နေသောပဋိပက္ခကိုဦးစွာဖြေရှင်းရသည်လွတ်လပ်ပြီးကစားကွန်ဂိုကိုငြိမ်းချမ်းမှုထိန်းသိမ်းရေးဆိုင်ရာတပ်ဖွဲ့များနှင့်လူသားချင်းစာနာထောက်ထားမှုအကူအညီများပို့ပေးခဲ့ပြီးပြည်တွင်းစစ်များကင်းရန်ဆောင်ရွက်ခဲ့သည်ဦးတန့်သည်ကုလသမဂ္ဂ၏ကတန်းကကွက်ထွက်မှုကိုစန့်ကျင်သည့်မူဝါဒအားသဘောတူညီမှုကြောင့်နောက်ဆုံးတွင်ပဋိပက္ခများအဆုံးသတ်ခဲ့ပြီးကွန်ဂိုသည်ပြန်လည်စည်းလုံးညီညွတ်ခဲ့သည် We now know that the Soviet Union has decided to transform Cuba into a base for communist aggression, into a base for putting all of the Americas under the nuclear gun. ဦးတန့်ထွေထွေတွင်းရေးမှုချုပ်ရာထူးထမ်းဆောင်နေခြင်းသည်စစ်အေးတိုက်ပွဲဖြစ်ပွားနေသောကာလဖြစ်သည်
ထိုစစ်ပွဲတွင်ဆိုဗီယက်ပြည်ထောင်စုနှင့်အမေရိကန်ပြည်ထောင်စုတို့ထိတ်တိုက်ရင်ဆိုင်ခဲ့ကြသည့်ကိစ္စမှာအလွန်အန္တရာယ်ကြီးပြီးအမှားမခံသည့်ကျူးဘာဒုံးကျည်အရေးဖြစ်သည်1962ခုနှစ်၌အိမ်နီးချင်းကျူးဘာနိုင်ငံတွင်ဆိုဗီယက်ပြည်ထောင်စုမှနျူကလ িয়ার ဒုံးကျည်များလာရောက်တပ်ဆင်ထားကြောင်းအမေရိကန်မှထောက်လှမ်းသိရှိခဲ့သည်အမေရိကန်သမ္မတကနေဒီကဒုံးကျည်များကိုချက်ချင်းပြန်လည်ရုပ်သိမ်းရန်တောင်းဆိုခဲ့ပြီးကျူးဘာကျွန်းကိုရေတပ်ဖြင့်ဝိုင်းရန်ပိတ်ဆို့ခဲ့သည် The presence of these large, long-range, and clearly offensive weapons constitutes an explicit threat to the peace and security of all the Americas. နျူကလ িয়ার စစ်ပွဲဖြစ်ပွားရန်ရှိသည့်အခြေအနေတွင်ဦးတန်သည်ငြိမ်းချမ်းစွာဖြည့်ရှင်းရန်ကြားဝင်ညှိနှိုင်းပေးခဲ့သည်ဦးတန်သည်သမ္မတကနေဒီဆိုဗီယက်ဝန်ကြီးချုပ်ခရုရှက်တို့နှင့်တိုက်ရိုက်ဆက်သွယ်ခဲ့ပြီးဆိုဗီယက်ခေါင်းဆောင်အားထိတ်တိုက်တွေ့ဆုံခြင်းမှရှောင်ရှားနိုင်ရန်အရေးကြီးသောအခွင့်အရေးတစ်ရပ်ကိုဖန်တီးပေးနိုင်ခဲ့သည်ထို့နောက်ကျူးဘာဒေသတွင်းတွင်တင်းကျပ်မှုများလျော့ကျစေရန်ကျူးဘာခေါင်းဆောင်ဖီဒယ်ကက်စထရိုနှင့်အရေးတကြီးတွားရောက်တွေ့ဆုံခဲ့သည်ဦးသန့်၏ကြိုးပမ်းမှုများသာမပါခဲ့ပါကဤအရေးကိုဤသို့မြန်ဆန်စွာဖြေရှင်းနိုင်ခဲ့မည်မဟုတ်ချေဦးသန့်အပေါ်တကဘာလုံးကကျေးဇူးကြွေးတင်ခဲ့ပြီဟုသမ္မတကနေဒီကအသိမှတ်ပြုခဲ့သည်ဦးသန့်တာဝန်ထမ်းဆောင်နေစေ2နှစ်အတွင်းသည်သမိုင်းတွင်မတိမငြိမ်ဆုံးအချိန်များဖြစ်သည်အင်ဒိုပါကစ္စတန်ပဋိပက္ခများ6ရက်စစ်ပွဲနှင့်ဗီယက်နမ်စစ်ပွဲတို့ဖြစ်ပွားနေချိန်ဖြစ်သည် This is an essential step towards peace of the prolonged and increasingly tragic and dangerous war in Vietnam. ဦးတန်သည်သူ၏လူသားဆောင်မှုနှင့်စုပေါင်းပါဝင်မှုများကိုယုံကြည်ခြင်းတို့ဖြင့်ကြော်ကြားသူတဦးဖြစ်လာသည်သူ၏ကြိုးပမ်းမှုများသည်စစ်ကြီးအဆုံးသတ်စေရန်အကြီးအကျယ်တက်ရောက်မှုမရှိခဲ့တော့လေသူသည်တန်တမန်ဆက်ဆံရေးများအင်အားကြီးနိုင်ငံများနှင့်ဆက်ဆံရေးများကိုထိန်းသိမ်းရာတွင်အလွန်အရေးပါခဲ့ပါသည် I feel very strongly that my successor should be a man who will look to the future, as I have said on a previous occasion, and to a global concept of the problems we all face. He must also have an unassailable conviction of the importance of individual human dignity and value as a balance to the impersonal forces of national or group interests. ဦးတန်သည်ငြိမ်းချမ်းရေးကိုလိုလားသူတဦးဖြစ်သည့်အလျောက်တိုးတက်ဖွံ့ဖြိုးမှုတဘာဝပတ်ဝန်းကျင်ထိမ့်သိမ့်မှုနဲ့ဆင်းရဲနွမ်းပါးခြင်းကင်းဝေးမှုတို့ကိုညီမျှစွာအားပေးသူဖြစ်သည်သူသည်ကုလသမဂ္ဂ၏တိုးတက်မှုနဲ့တဘာဝပတ်ဝန်းကျင်ထိမ့်သိမ့်မှုဆိုင်ရာကိုယ်စားလှယ်ရုံးများရန်ပုံငွေအစီအစဉ်များကိုတည်ထောင်ခဲ့သည်၎င်းတို့အနက် UN Development Program UN University United Nations Conference on Trade and Development United Nations Institute of Training and Research နဲ့ UN Environmental Program တို့ပါဝင်ခဲ့သည်1982ခုနှစ်တွင်ဦးတန်သည်1969ခုနှစ်က John McConnell စတင်ခဲ့သည့်ကမ္ဘာနေ့ကိုနှစ်ပတ်လည်ပွဲကျင်းပပေးခြင်းဖြင့်ထောက်ပံ့အားပေးခဲ့သည် Humanity will be united when the common dangers we all face, the armament race and its inherent risk of obliterating all life on earth, the outburst of the human species and of its settlements, man's endless passion to change the physical and living texture of our planet, primarily for selfish reasons and often needless consumption. No wonder that an Earth Day has become certainly necessary to remind us of the fact that our small planet is perishable. There are two alternatives before this organization. There will be no moral force in this world. There will be no declaration of intent to abide by the Charter.
nor profession of faith and commitment to its principles and purposes, no change in our outmoded procedures and policies. The other alternative is for the organization to receive stronger and heartier support from all its member states, especially from the mightier ones. If the first course is followed, this organization will become increasingly irrelevant. The second alternative represents the route to a stronger and more effective United Nations, fulfilling its primary purposes under the Charter. I am sure that faced with these two alternatives, the good sense of the human race, of Homo sapiens, will prevail. Thank you, Mr. President. ဇန်နဝါရီလ1982ခုနှစ်အထွေထွေတွင်းရေးမှုချုပ်ယာရုမှအငြိမ်းစားယူခဲ့ချိန်တွင်ဦးတန်မှာကျမ်းမာရေးချွတ်တဲ့နေပြီဖြစ်သည်တတိယယာရုတက်တန်းကိုထမ်းဆောင်ရန်မြည်သည့်အခြေအနေနှင့်အမျှအစင်မပြေဟုပြောဆိုခဲ့သည်ဦးတန်သည်အထွေထွေတွင်းရေးမှုချုပ်ယာရုတက်တန်းတစ်လျှောက်သူ၏မိသားစုနှင့်အတူမန်ဟန်တန်မြောက်ဘက် Riverdale တွင်နေထိုင်ခဲ့သည်အလုံးမှအနားယူပြီးနောက်သူသည်နယူးယောက်မြို့ဟယ်ရီဆန်သို့ပြောင်းရွှေ့ခဲ့ပြီးမိမိအချိန်များကိုကိုယ်ရေးမှတ်တမ်းပြုစုခြင်းဖြင့်အချိန်ကုန်စေခဲ့သည်နှစ်အကြာ1984ခုနှစ်နိုဝင်ဘာလ25ရက်နေ့အသက်65နှစ်တွင်အဆုတ်ကင်ဆာဖြင့်ကွယ်လွန်ခဲ့သည်ဦးတန့်ကွယ်လွန်သွားခြင်းကိုတကမ္ဘာလုံးကပူဆွေးဝမ်းနည်းခဲ့ကြတော့လေ1962ခုနှစ်မှစ၍ဗိုလ်ချုပ်နေဝင်းဦးဆောင်သည့်တော်လှန်ရေးကောင်စီလက်အောက်သို့ရောက်ရှိခဲ့သည့်မြန်မာအစိုးရမှဂုဏ်ပြုဇာပနကျင်းပရန်ညှင်းဆန်ခဲ့သည်သို့သောမြန်မာနိုင်ငံသူနိုင်ငံသားများ၏စန္ဒမှာထိုးသို့မဟုတ်ချေဦးတန်း၏ရုပ်အလောင်းကိုရန်ကုန်မြို့တွင်မြုပ်နှံရန်ပြန်လည်တည်ဆောင်လာသည့်အခါလူထောင်ပေါင်းများစွာသည်လမ်းတစ်လျှောက်တွင်စောင့်ဆိုင်း၍နောက်ဆုံးဂါရဝပြုခဲ့ကြသည်ဦးတန်း၏ရုပ်အလောင်းသည်ရွှေကုံစေတီခြေတော်ရင်းတွင်ပြောင်းရွှေ့မြုပ်နှံခဲ့ခြင်းခံခဲ့ရပြီးယနေ့အထိဦးတန်း၏ဂူဗိမာန်အဖြစ်တည်ရှိနေသည်1988ခုနှစ်တွင်ကုလသမဂ္ဂမှအမြင်များဆိုသည့်ဦးတန်း၏ကိုရေးမှတ်တမ်းကိုထုတ်ဝေခဲ့သည်ထိုစာအုပ်ထဲတွင်ဤသို့ရေးသားဖော်ပြထားသည်ကျွန်ုပ်၏ကုလသမဂ္ဂအပေါ်ထားရှိသောခန်းစားချက်အမြင်များကိုနားလည်ရန်ပထမဦးစွာကျွန်ုပ်၏ကိုးကွယ်ရာဘာသာရေးနှင့်ယဉ်ကျေးမှုနောက်ခံကိုနားလည်မှဖြစ်မည်ဗုဒ္ဓဘာသာဝင်တဦးအနေနှင့်ကျွန်ုပ်သည်တိမခံတတ်ခြင်းမှလွဲ၍အရာရာကိုတိခံတတ်ရန်သင်ကြားခဲ့ရသည်ကျွန်ုပ်သည်နားလည်တိခံတတ်ရန်စိတ်အားထက်သန်သူတဦးဖြစ်ရုံသာမကကိုကျင့်တရားကောင်းမှုကိုလည်းမြတ်နိုးသူဖြစ်သည်ထို့ပြင်မိမိကိုယ်ကိုနှိမ်ချခြင်းသဘောထားကြီးခြင်းဂရုဏာပွားခြင်းကိုယုံကြည်အားပေးသူဖြစ်ပြီးမိမိ၏စိတ်ခံစားမှုကိုထိမ့်သိမ့်တတ်ရန်အလွန်ပင်အရေးကြီးသည်ဟုယုံကြည်ပါသည် Purely intellectual development, unaccompanied by corresponding moral and spiritual development, will lead us from one crisis to another. So it's worthwhile to devote more attention to the moral and spiritual aspects of life.